လုံးခဲ့တဲ့နှစ်အနည်းငယ်ကစပြီးကမ္ဘာမြေကိုတုံ့လှုပ်စေတဲ့အဖြစ်အပျက်တွေတစ်ခုပြီးတစ်ခုဆက်လက်ဖြစ်ပေါ်နေခဲ့တယ်။ကျွန်တော်တို့ဟာ New World တေချင်းတရားကိုမလွန်ဆန်နိုင်တဲ့လူသားတအူးကအချိန်ရဲ့အကန့်အသတ်တွေကိုကျော်လွန်ပြီးအနာဂတ်ကာလတွေကြည့်ရှုစူးစမ်းခဲ့ပူပါသလား။ရာဇဝင်တမိုင်းလျှောက်ဒီလိုလုံနိုင်စွမ်းရှိပါတယ်လို့အခိုင်အမာပြောဆိုခဲ့ကြတဲ့လူတွေအများကြီးရှိခဲ့ပါတယ်။ဥပမာနိုစတရာဒမတ်စ်၊ဒ်ဖာတီမာကလီမာ၊အေဂါဂိတ်စ်အမ်၊ဂျင်းဒစ်စင်တို့ဟာအနာဂတ်မှာဖြစ်မယ့်အကြောင်းအရာအမျိုးမျိုးကိုပြောနိုင်တဲ့
တညီတညွတ်တဲ့လက်ခံနားလည်ထားတဲ့ထူးဆန်းပြီးနည်းနည်းလာတဲ့အကြောင်းအရာကြီးတစ်ခုဟာအခုအခါမှာကမ္ဘာဇက်ခုံပေါ်မှာထပ်ပေါ်လာနေပြီဖြစ်ပါတယ်။ဒီချင်းရာဟာကြီးမားလာတဲ့တဘာဝဆိုင်ရာပြောင်းလဲမှုကြီးဖြစ်တဲ့အလျောက်ဒီကနေ့ကျွန်တော်တို့သိရှိနားလည်ထားတဲ့ကမ္ဘာကြီးကိုထာဝရပြောင်းလဲသွားစေမှာဖြစ်တယ်။အဲ့ဒါကတော့အမေဂေဒွန်စစ်ပွဲကြီးပါ။အနာဂတ်နဲ့ပတ်သက်ပြီးရှေ့ဘာတွေဖြစ်လာမလဲ။ဘယ်နေရာမှာလဲ။ဘယ်တော့လဲဆိုတာတွေကိုတိတိကျကျသိကျင်တယ်ဆိုရင်အနာဂတ်မှာဖြစ်လာမယ့်အကြောင်းအရာထောင်ပေါင်းများစွာကိုမှတ်တမ်းတင်ထားတဲ့စာအုပ်တုပ်ကိုလေ့လူပြုလို့မရတော့ပါဘူး။အဲ့ဒါကတော့တမာကျန်းစာပါပဲ။တမာကျန်းစာရဲ့ကြိုတင်ပြောကြားမှုတွေအတိမ်းဆောင်မရှိပြည့်စုံခဲ့တာတွေကိုရာဇဝင်သမိုင်းကတက်သိခံခဲ့တယ်။ဒါကြောင့်လဲအတိတ်ကာလကဖြစ်ရမယ့်အကြောင်းအရာတွေပြည့်စုံစေခဲ့တယ်လို့ကမ္ဘာမြေရဲ့နောက်ဆုံးနေ့ရက်များနဲ့ပတ်သက်ပြီးပြောကြားထားတဲ့တမာကျန်းစာရဲ့ရာပေါင်းများစွာကြိုတင်ဟောကြားမှုတွေဟာလဲပြည့်စုံလာမယ်ဆိုတာတန်လျာဖြစ်စရာမလိုတော့ပါဘူး။တခုတည်းသောမိကုံးကတော့ဘယ်တော့လဲဆိုတာပါပဲ။လောလောဆယ်ကျွန်တော်တို့ပူဇော်မလို့သေးတဲ့လာမယ့်အချိန်တစ်ခုမှလားဒါမှမဟုတ်သခင်ယေရှုအပါအဝင်တမန်ကျမ်းစာရဲ့ပရောဖက်ကြီးများကြိုတင်ပြောကြားခဲ့တဲ့ဒီနောက်ဆုံးအဆင့်ပြောင်းလဲမှုကြီးရဲ့တကားပေါ်မှာကျွန်တော်တို့ရောက်နေကြပြီလားလွန်ခဲ့တဲ့နှစ်ပေါင်း2000ကသခင်ယေရှုရဲ့တပည့်တော်များကလည်းဒီမေခွန်းရဲ့အဖြစ်ကိုရှာခဲ့ကြတယ်သခင်ကိုတော်ကြွလာခြင်းရဲ့နမိတ်လက္ခဏာဘယ်တော့ပေါ်ထွန်းပါလဲကမ္ဘာမြေကြီးရဲ့နောက်ဆုံးကာလဟာဘယ်တော့လဲဆိုတာကျွန်တော်တို့ကိုပြောပြပါလို့မေးခဲ့ကြတယ်သခင်ယေရှုကိုယ်တော်တိုင်ကျွန်တော်တို့ကိုစောင့်ကြည့်ဖို့တတိပေးခဲ့တဲ့နောက်ဆုံးအချိန်ကာလရဲ့နမိတ်လက္ခဏာအချို့ကိုလေ့လာကြရအောင်။ကျွန်တော်တို့ကကမ္ဘာမြေရဲ့နောက်ဆုံးကာလလို့သိထားပြီးသူဒုတိယအချိန်ပြန်လည်ကြွလာကနီးမှဖြစ်ပေါ်လာမယ်လို့သခင်ယေရှုပြောခဲ့တဲ့နမိတ်တွေ။သင်တို့သည်စစ်တိုက်ခြင်းအကြောင်းကို၎င်းစစ်တိုက်အံ့သောသတင်းစကားကို၎င်းကြားရကြလိမ့်မည်။လူတစ်မျိုးနှင့်တစ်မျိုးတစ်နိုင်ငံနှင့်တစ်နိုင်ငံရံပက်ပြုကြလိမ့်မည်။နေတွင်ဖြစ်ပွားခဲ့တဲ့စစ်ပွဲတွေလောက်များပြားတဲ့စစ်ပွဲတွေဘယ်ချိန်ကာလမှမရှိခဲ့ဘူးပါဘူး။၂၀ရာစုစတင်တဲ့အချိန်ကစပြီးစစ်ပွဲတွေကြောင့်လူသားမုန့်တရာကျော်တေကြေခဲ့ရပြီဖြစ်တယ်လို့ကမ္ဘာကျက်ချင်းကြီးအဖွဲ့ကခန့်မှန်းခဲ့တယ်။1914ခုနှစ်မတိုင်မီထိစစ်မဲ့ဖြစ်ပွားခြင်းတွေမှာကမ္ဘာလူသားတရာလုံးမပါဝင်ခဲ့ပေမဲ့အဲအဲ့ဒီနောက်ပိုင်းပထမနဲ့ဒုတိယကမ္ဘာစစ်ကြီးတွေမှာတော့လူသားတွေအားလုံးပါဝင်ဖက်တက်ခဲ့ကြရတယ်ဒီမိုကရေစီစနစ်တည်တံ့မှုအတွက်ပါဆိုပြီးဖြစ်ပွားခဲ့ရတဲ့ဒုတိယကမ္ဘာစစ်ကြီးပြီးဆုံးတဲ့နောက်ပိုင်းမှာအဓိကစစ်ပွဲကြီးတွေနဲ့အတူရာပေါင်းများစွာသောပုံကံမှုတွေနဲ့တော်လှန်ရေးတွေဖြစ်ခဲ့တာဒုတိယကမ္ဘာစစ်နောက်ပိုင်းစစ်ကြောင့်တည်ဆုံးခဲ့ရသူအရေအတွက်ဟာ23တန်းကျော်ခဲ့ပါပြီနိုဝင်ဘာ89ဘာလင်တိုင်းကိုဖွင့်လိုက်ခြင်းဟာအင်အားကြီးနိုင်ငံတွေရဲ့စစ်အေးတိုက်ပွဲတွေကိုအဆုံးသတ်တဲ့တင်ကြေတာပါပဲ။ဒါပေမဲ့မျှော်လင့်ထားတဲ့ငြိမ်းချမ်းရေးအစားစစ်မဲ့ဖြစ်ပွားမှုသတင်းများနဲ့စစ်ပွဲတွေဟာကမ္ဘာမြေအနှံ့တိုးပွားလို့သာလာနေခဲ့ပါတယ်။
ထောင်၉၉၃မှာစံချိန်တင်ရလအောင်စစ်ပွဲကြီးတွေပေါင်း၂၉ပွဲဖြစ်ပွားခဲ့တယ်။လူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံဆိုတာကိုလူမျိုးစုတစ်စုနဲ့တစ်စုလိုတော့အတိအကျပြန်ဆိုနိုင်တယ်။ဒီ လူသားတွေဟာရက်စက်မှုနဲ့ညှဉ်းပန်းမှုတွေလူသားမှုနဲ့အုပ်စုလိုက်အားမကျင့်မှုတွေနဲ့ပတ်သက်တဲ့သတင်းတွေအပေါ်ခံစားမှုတစ်ဖြည်းဖြည်းကင်းမဲ့လာပြီးဒါဟာဖျားရှင်ရဲ့ချုပ်ကန့်မှုတွေဒါမရှိခဲ့ရင်လူသားတွေဟာဘယ်လောက်ရက်စက်ရိုင်းစိုင်းလာနိုင်တယ်လဲဆိုတာကိုပြသခြင်းပါပဲ။လူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံပက်ပြူးကြလိမ့်မည်။ အေဘီလာ၁၆ရက်တထောင်၉၅၃ခုနှစ်မှာအမေရိကန်သမ္မတဟောင်းဖြစ်တဲ့ဗိုလ်ချုပ်ကြီးဒွိုက်ဒီအိုက်ဇန်ဟောဝါဟာစစ်ပွဲတွေရဲ့အဖိုးခါကိုဒီလိုရိုးရိုးလေးဖွင့်ဆိုခဲ့တယ်။တနက်တည်းလေပြုလုပ်တိုင်းစစ်သမောတစ်စင်းရေချတိုင်းဒုံးမြန်တစ်စင်းပြစ်လုပ်တိုင်းကျွန်တော်တို့ဟာစာလောင်နေပြီးပြုစုကြုံမှုချင်းမခမ်းတဲ့သူတွေအေးဒဏ်ကိုခံရပေမဲ့ဝတ်ဆရာမရှိတဲ့သူတွေစီကခိ
ရှိခဲ့ပါတယ်ဂျက်တိုက်လေယာဉ်ဒဇင်းကိုဒေါ်လာ25ဒံတုံးမဟုတ်ဒုံးကျည်ဒဇင်းကိုဒေါ်လာ1ဒသမ3ဒံမြေပြင်ကဝင်ရင်ပြဒုံးကျည်ဒဇင်းကိုဒေါ်လာ8သိန်းတင်းကအမြောက်ကြီးစံတရောင်းကိုဒေါ်လာ2000ကတုံးတောင်း6တောင်းနေစဉ်ကုန်ကျနေတဲ့ငွေကိုစဉ်းစားကြည့်ပါဒုံးကျည်ဒဇင်းရဲ့တန်ဖိုးဟာကျောင်းတစ်ကျောင်းကစားလောင်မှုတ်သိမ့်နေတဲ့ကလေးတွေကိုနေစဉ်ကျွေးမွေးရင်တောင
ကျွန်တော်ကိုရ96နှစ်မြောက်တခြားခလေးပေါင်းတန်း100ကျော်ဟာဖျားနာလို့တော်လကောင်းငတ်မှုမှုကြောင့်တော်လကောင်းဆုံးပါကြရတယ်အဲ့ဒီအသက်ပေါင်းတန်း100ကျော်တေဆုံးမှုကိုစတိဘုံကျဲလေရင်ဆယ်စီးရဲ့တန်ဖိုးကကယ်ဆယ်နိုင်တယ်လို့ကမ္ဘာစစ်ပွဲတွေရဲ့နှစ်အတာအသုံးစေးကလည်းကာဝယ်နိုင်စွမ်းရှိပါတယ်ကမ္ဘာကျန်းမာရေးအဖွဲ့ WHO ရဲ့အဆိုအရကမ္ဘာလူဦးရေ၃ဘုံတဘုံကကောင်းကောင်းမွန်မွန်စားတောက်နေရပေမယ့်၃ဘုံတဘုံကကောင်းကောင်းမွန်မွန်မစားတော့ပါဘူး။ကျန်တဲ့၃ဘုံတဘုံကတော့အငတ်ဘေးနဲ့ကြုံနေကြရတယ်။ဒီနှစ်မှာလူ၄သန်းကျော်တေးကြီးပျက်စီးကြလိမ့်မယ်။ဘာပဲဖြစ်ဖြစ်တိုးပွားနေတဲ့လူရေကိုကမ္ဘာကြီးကကျွေးနိုင်ပါလေ။ငတ်မို့ခေါင်းပါမှုအချို့ဟာမိုးခေါင်းကျင်းဒါမှမဟုတ်တဘာဝအေးဒဏ်တို့က
ဥပမာအားဖြင့်နိုင်ငံတကာကျွေးရှင်နေစီမှာကြီးမားလာတဲ့ငွေကြေးပမာဏကိုမချေဘဲမနေနိုင်အောင်တွေးဆောင်ဖျားယောင်းခြင်းခံရပြီးဘယ်လိုမှမဆက်နိုင်တော့တဲ့အဆုံးစီးပွားရေးဆိုင်ရာကြေကျွန်ဖြစ်နေရတဲ့နိုင်ငံတွေမှာချမ်းသာသူများကိုပိုချမ်းသာစေပြီးဆင်းရဲသူများကိုပိုမိုစေတဲ့မြင့်မားလွန်တဲ့အတိုးနှုန်းတွေပေါ့ဒီကလေးတွေငတ်မမှုတန်ရောက်တေဆုံးနေရတဲ့အချိန်မှာချမ်းသာကျွေးဝတဲ့နောက်နိုင်
Dova said in a do, Tabadu, what Tauta, Nyatamu, came a rare yet, Jalla to Kubabe. A Jaya do night, Sa Kombaji, Galana, Nyabjaji. Kayoga, Tamamo, Kuse Yogari. Jacoke, take Bambinaha, Kuse Yoga, with Josia, Malurola on Petu like Bilu, Tinabi me. Digni Genoa, Ludmai, Maluri at the Go, Piercy Gare, Yogari, Alonte, Bubi, Lurigo, Tizime, Josia, Yoga, Zoji de Kune, Joniari. Elaga. It's so a goose yoga jibabe. It's yoga go pissy, the HIV virus, ha. Kabata want nezon lusa tonanga, salidango goose segabi pite. The tongua goes at tonema, it's ha. Marigan lumu at the nasene at the laser manager at you. Yaujari, they so much in Riga, Jonga to Pilagate. Habat degdo, take Pampina Shimaga. Degre, Natanoma, Lutamo, Naset, Lida, ha. It's yoga goose at Kayabi pinny mail, come and get it. Tabime, is Talin Ludarigo, Doka Pini de Yoga Mopa. Genoria Bobi de Garama Majabu Gede, Kensa Mugon Tea Joha, Akukama Nis and Lungada Tego, Piacido Nivari.
Nia Kenon Yongi Danga, Ludaru Gawabi, Ozoma, Yobamuade, Melan no Malu Kore, Jiva Kensa Piaji, a Chong Yenu, Yusayavare. Senya Jene, Indiame, Piacinogo, Pandide, Kabasi, Soyumha, Nanga Atomia, Jama Isaya, Sanidego, Piacigabi, Kemi, Tapan Pena Yajo, Anne Machido, Udo, Tengere, Yoga Regale, a Titan Piacia Kong on Piane Kongtong Lagere. Play Yoga Dulu, Ka Yoga Regale, Indiane. Yakin Soviet Piran Zuruma, Doka, Big Abi Pete. Yakin Musari Nemature, Napia, TV, Kala Wonyoga Rugale. Digging it breezy was Siwari, a tango, Kanai Labi, Lutamo Miazwa, a tebu, Piacini. A solo yoga. Kaliri, a nane patate, Guse Yogari, a chatama yoga rugu piscine, Taman Bacteria Rebellion. Yeni Siwa Mane, Kulu, Mayani, Musari, Pione Lagedamo. Breezy was City, Porton Labi, Nobai Galago, Change up, Saint Collier Shivari. To be another chingu. Yoga beari, damamo, goose yogari, pomia jene, mata, putajam, the king yeshua, pyogi. Kawami boga, ludari, and nausum kalare general, piatam yoga chima. It's yoga lu, goose yogari, piana ni lime. A yaya do nay, sa kombaji, galana, miabiaji, yeji lo chinu di, chichali. ထောင်960လေးခုနှစ်မတ်လ22ရက်နေ့လာစကာပြည်နယ်ဟာရစ်စတာစကေးရှစ်တပ်မှလေပြင်းအားရှိတဲ့ငလျင်ကြီးရဲ့ဖြည့်ဆည်းမှုနဲ့ကြုံခဲ့ရတယ်။ ထူးဆန်းထွေလာဖြစ်ရမြတ်ကိုမှတ်တမ်းပြုထားတဲ့ကမ္ဘာပြက်ကလေးမှာနှစ်ပေါင်း1000နဲ့1800အတွင်းအင်အား ကမ္ဘာအနှံ့လူပေါင်း1.3တုံးတန်းကျော်ရဲ့အတက်ကိုဖျက်ဆီးခဲ့ပါတယ်။တည်တည်သာသာတိုးပွားလာတဲ့ငလျင်လှုပ်မှုတွေကြောင့်သိပ္ပံပညာရှင်အတော်များများကကျွန်တော်တို့ဟာငလျင်ကြီးများနဲ့မငြိမ်သက်ဖြစ်နေတဲ့ကမ္ဘာတည်တစ်ခုတည်းချင်းနှင်းဝင်ရောက်လာပြီလို့ဟောကင်းထုတ်ကြတယ်။တမန်ကျမ်းစာကလည်းနောက်ဆုံးနှစ်ရမြန်မာငလျင်တန်းကြောင့်ကမ္ဘာမြေကြီးဟာမူသမာတယောက်လိုရှေ့နောက်ရိမ်းထိုးနေပြီး
6ပြင်းအားရှိတဲ့ငလျင်ကြီးတစ်ခု Los Angeles မှာလှုပ်ခဲ့ရမှာဒေါ်လာ3ဘီလီယံဘူဆုံးရှုံးခဲ့ရတယ်။ငလျင်တိုင်းဒါရီပညာရှင်များကကယ်လီဖိုးနီးယားမှာဖြစ်မဲ့ငလျင်ကြီးဟာတိတက်အဆ50ပုံမှုပြင်းထန်မယ်လို့ခန့်မှန်းထားတယ်။1995ခုနှစ်ဇန်နဝါရီလ18ရက်နေ့ကဂျပန်နိုင်ငံဟန်ရှင်းမြေငလျင်ကြီးကြောင့်လူပေါင်း 9,000 ကျော်သေဆုံးခဲ့ပြီး 26,000 ကျော်ဒဏ်ရခဲ့တယ်။စိတ်ကမ်းမြို့တစ်မြို့ဖြစ်တဲ့ကိုဘေးရဲ့လမ်းမဆက်သွယ်ရေးနဲ့အဆောက်အုံတွေပျက်စီးသွားပြီးလူ3သိန်းကျော်ဦးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်။ဒက်စကူပါမှာရှိတဲ့မြေငလျင်တိုက်နာရေးဗဟိုစခန်းကဂျပန်သိပ္ပံပညာရှင်တို့ကမကြာမီကာလမှာ8 Richter scale ပုံမှုပြင်းထန်တဲ့ငလျင်ကြီးတစ်ခုဟာတိုကျိုမြို့မှာလှုပ်နိုင်တယ်လို့ခန့်မှန်းထားကြတယ်။ကယ်လီဖိုးနီးယားငလျင်မဲ့ဖြစ်ဖြစ်တိုကျိုငလျင်မဲ့ဖြစ်ဖြစ်မလွဲမသွေလှုပ်တဲ့အချိန်မှာအသေးအပြောင်လုံးနဲ့ပြည့်စည်လို့အပြင်ကမ္ဘာစီးပွားရေးပေါ်တက်ရောက်မှုအတိုင်းအတာတို့ဟာမကန့်မနိုင်တော့အောင်ပါပဲ။ခဏလာတဲ့ဒီကနေ့ဝေးပြေးလမ်းမကြီးပေါ်ကထိန်းထိန်လင်းနေတဲ့ရှေ့မီးတွေနဲ့အချိန်ပြင်းပြင်းတွာလာနေတဲ့ရာပေါင်းများစွာသောကားတွေကိုမြင်ခဲ့တဲ့ရှေးကာလကပရိုဖက်ကြီးတယောက်ရဲ့ယူပါရုံကိုစဉ်းစားကြည့်ပါ။သူဘယ်လိုဒီမြင်ဝင်းကိုဖော်ပြမလဲ။ဒီအချိန်မှာသူဟာကားကိုမြင်ဖို့နေနေသားသားကားနဲ့တူးတဲ့အရာကိုတော့မြင်မှုမှမဟုတ်ဘူးဆိုတာကိုမမေ့ပါနဲ့။ကဲလွန်ခဲ့တဲ့နှစ်ပေါင်း2600ခန်းကပရိုဖက်ကြီးနာဟမ်ကခရစ်တော်ပြန်လည်ပြီးမကြွလာမီနောက်ဆုံးအချိန်ကာလကိုကြိုတင်ပြီးမြင်ခဲ့တယ်။ယထာတို့သည်လမ်း၌ဖုံးဖုံးမြည်၍လမ်းမတို့၌တောင်မြောက်ကြီးကြ၏။မိရှုအစင်းအယောင်ရှိ၍ပြတ်စစ်ကဲ့သို့ကြီးကြ၏။
ညချင်းအရှိန်ပြင်းပြင်းနဲ့မောင်းနေတဲ့ကားတွေရဲ့မီးရောင်တွေဟာဒီပရော့ဖက်ကြီးအတွက်လျှက်စီးလက်သူတို့ဖြစ်နေမှာအမှန်ပါပဲ။ကျေပြန်းတဲ့လမ်းမကြီးတွေပေါ်မှာဒဇင်းနဲ့စီးတိုက်ခိုက်တိုးဝေးတွာလာနေကြတယ်။တာမန်နှစ်တနည်းအတွင်းမရိကန်နိုင်ငံမှာပင်ကားတိုက်မှုပေါင်း19ဒသမ5သန်းများဖြစ်နေပြီးလူ၄သန်းဝဲသေချာသလိုလူပေါင်း၄သန်းဟာတန်ရအနာတရဖြစ်ရတယ်။နာဟမ်ရဲ့ကြိုတင်ပြော
便连生拉在皮拉嘞。等大姨拉木家，木工伢的旮旯太昂，伊是旮旯路过北院，山上个是谁看他咯？他伢到土路的，土山个继续到阿片，别伢多把来没有，表叔的。皮阿的看哈，都也不费几个地路表给嘞。大姨拉，妈没有闹钟而且旮旯内不得的有把用个背你嘞，大伯们大哈没得木工。明天也请个了对了蘑菇，但哈，闹钟请个了对，而一请嘛，撇了没。刘瑞霞眼里靠着靠边低落的家的啦，刘瑞霞看到了不哈，那汤包面上嘛表来为那个笔嘛，龙儿的牙珠那个傻逼表来拿给的哈，没有人家娃呗。这张可怜是在国外的女妖苗嘛，他们那牙珠看有个真的啥金属物，买那牙我看到个的叫华盛顿对，谁也嫁给了，没啥毛病。三那个，就连西藏个嘞，地老绵绵长长，可以多难挨嘞，受嘞吃饱呗。地老那汤姆面子对嘛，突突家家多得木没西个呗，老板多当那嘞，请个来对，刘大爷不老多得拉个的嘞，受了个鸡娃。刘瑞霞今年密码的新农的家伙毛奶用两把，家里人的胳膊骨那是另外一段发奶呢。阿个他应该来明年十三段胳膊骨发奶也比较的。刘瑞霞一口看嘛，不比吃高粱瑞的可以多了你家的。那个那个几多龙啊哈，多了比两米多，一年丢他比那些年代刘大毛那样娇弱的。那个别把几多了今年生了你的龙啊的苦皮拉给的。这让我过在那过年等你太麻烦了。胳膊的往几多钱我冻给的，没办法，多了冻比两细的路。几多龙啊！山羊前面啊，东边木瓦嘞，那山那段那啥多面啦，没路看满他家嘞。龙哥嘞，你帮我唱个呀个 ，Prophet 唐伊拉个，苗头都靠到靠边边落雨，今年多巴来米路，输给嘞张妈咪。多巴拉嘞，今年苗子也不好多的哈，没有今年子也讲了奥妈呗。土地的那山羊苗个嘞，啊，苦干嘛，路路也不好多的哈，新年的节那啥多拉嘞，输了我便宜的哩。但是天下个的面，一般比伢心路也确实也该弄下，今年在心里家嘞。明年在比伢心里下上面那往那窗户，留了也一般三样，不都大嘞？他妈帮啥背你嘞？那是另外一张来讲路偷背的，一般吃了的个怕羞，路掉你嘞，俺那家钱有阿妈给的。那是你在扫的往，等俺也敢偷你嘞。这张我可能是过年嘛，阿嘎达瑞阿波罗斯东表送给阿妈。公表面过年呢，明年过节段变样哦，路上难挨的。三月呢，开了我东边的对半边伢先掉转，第六路没有路难过，你帮得单脚加马撇的。这张古呀，可能是过年个傻逼山姆，你边伢玩山呀，多点木里哈，年生路难走。高头路一路安达，第六路呢，多点没所言。今朝路，罗斯来路高没有个得是东多兰的外星人马撇的路，边伢也五百码第六个十四个他难了哦，啊，得是山难马撇的。computer 你边伢也第三个切干撇的 transistor 个，这趟我也累在些困难，不要得快个嘛，提前开的。这趟我也过在累 computer 切嘛 ，transistor 帮懂得的嘛，得当把握那边。咱们那个碰上的那啥波拉拉个对呀的，第三组那个嘛 ，computer 切的库嘛 ，transistor 帮这边连的波比把握了那嘛撇的。今年设备上面小推三节两那么，啊，都理解被他的专精度面上来讲那个哪来那嘛撇的。大伯们，第六安王家公的对半边伢山伢下回最羡慕的，羡慕那边伢山伢阿弟个多得慕的哈，努力过不比表兄这个的啦，不比人杰这个的啦。明明都要表兄慕呢，谁接那慕多对？三个人呢，谁安比谁的苗拉哩哩，努力也没接那慕呢，谁也慕不拉哩哩骗你的。今朝若你也干了嘛，
ဘုဒ္ဓရာတွေဟာတကယ်ကိုတိုးပွားလာခဲ့ပါတယ်ဒါပေမဲ့တိုးတက်ပါတယ်ဆိုတဲ့အမေရိကန်လိုနိုင်ငံအမတမ်းမှတိုးတက်ပြီးကမ္ဘာပေါ်မှာဈေးအကြီးဆုံးပညာရေးစနစ်ကိုပိုင်ဆိုင်ပါတယ်ဆိုတဲ့ဒီလိုနိုင်ငံမှာတော့စိတ်အရှုပ်ထွေးနေဆုံးအတိတ်ရအနေပါဆုံးအကြမ်းဖက်အတက်ဆုံးကလေးတွေကိုယနေ့ချိန်တော့ဘယ်တော့မှမမွေးဖွားခဲ့ဘူးပါဘူး မတဲ့၂၄အခန်းငယ်၃၈မှာလဲတခင်ယေရှုကသူပြန်မကြွလာမီနေ့ရက်များဟာနောအေးကာလရဲ့နေ့ရက်များလိုပဲဖြစ်လိမ့်မယ်လို့မိန့်ကြားခဲ့ပါတယ်ဒီလိုဆိုရင်နောအေးကာလရဲ့နေ့ရက်များမှာအရာရာဟာဘယ်လိုဖြစ်နေခဲ့ပါသလဲယေကြီးပေါ်မှာလူအဖြစ်ကြီးပြီသူဤစိတ်နှလုံးအကြံစီရှိသမျှတို့သည်အစင်မပြတ်စိုးညစ်ခြင်းတက်တက်ရှိကြောင်းကိုဘုရားသခင်သိမြင်တော်မူ၏ထိုအခါမြေကြီးသည်ဘုရားသခင်ရှေ့မှာပုပ
Lauma, Shibam Lasura, Sinsazia, Pilabari. Vienna, Sinequeja, Taiburi, Machasunga, Lungabon, Madon Shitong, Mariganinga Hang, Mujuigare. Dabime, Marigan Pionzu, Lamia Boga, a ticket, Jasoniha, Date, Liza Pumu, Mimagare. FBI, Singanza Myama, Tongua goes a legunate Marigan Pionzu to Kurema Vene, Luong Natong Lirong, Maya Tonze, Tapiachin Kangayari. Mariganinga, Diai Tana, Singanza Male, Tongua goes at Nakune Dwin, a champe, Yazu Mujina, did at the mat, the Tanjoha, Tanane Julong get it, come and get it. A champe Muria Tagon Picare, Sejo de Lunga to Mamiaha, a tay damu nominated Lungere Lechene, at the Song Shungayari. Luquezia Mimi Lego, Mimi Vada Lame Bima, Bajone, Surago Baby, Widena Kanzani Yari. A few Musanya take Pantina Shemaga, a diga diacamu Opa than Couchi Chagavari. Piamia, American Lunga Dioha. At the สังหารเนี่ยอยู่ยောက်ไปဆိုရင်ทีวีพันธุ์ทายပြင်ပေါ်မှာလူအောင်တုံတုံဝဲကြောအကျံဖက်မှုကြောင့်ပျက်စီးရတာကိုမြင်တွေ့ခဲ့ရပြီဖြစ်တဲ့အပြင်အခြားအကျံဖက်မှုတွေရဲ့ရက်ဆက်ကြမ်းကြုတ်မှုပေါင်း 2000 ကျော်ပဲလောက်စားလောက်မုတ်သိမ့်နေတယ်လဲဆိုတာကိုပြနေပါတယ်ဒီကနေ့ခရီးများရဲ့ကာတွန်းကားများမှာပါဝင်တဲ့အကျံဖက်မှုများဟာလဲစိတ်ပျက်စရာပါပဲကလေးတငယ်တွေကြားတစ်ချိန်ကခစ်စားခဲ့တယ် လူငယ်တွေနဲ့ပတ်သက်တဲ့ရွှေရှားစရာအပြုအမူမှန်သမျှပါဝင်နေတဲ့အတွက်လူငယ်တဲ့ဆယ်စုကဒစ္စနီကာတွန်းကနေလုံးဝမတူတော့ပါဘူးထိုင်းလန်ကြောင်ယွန်စရာရုပ်ရှင်များကိုလည်းယနေ့ဆယ်ကျော်တဲ့အရွယ်မွေးမီလူငယ်အတော်များများကတောက်စားမွေးတဲ့ပျော်ပွဲတွေမှာကြည်ကြပြီးဒီလိုရုပ်ရှင်တွေဟာအထူးသဖြင့်အသက် 10 ရက်အမေရိကန်ဆယ်ကျော်တဲ့လူငယ်တူကခုနှစ်တန်းနဲ့ဆက်နေတန်းကြာကာလအတွင်းရော့ခ်တေဂီတာကိုနိုင်ပေါင်း1000တထောင်နားထောင်ပြီးဒါမှမဟုတ်ကြီးရှုပြီးဖြစ်နေတယ်။ဒါဟာစာသင်ခန်းထဲမှာနေတဲ့အချိန်ရဲ့နှစ်ဆဖြစ်တယ်။ ယနေ့အမေရိကန်နိုင်ငံမှာ25စက္ကန့်တခြင်းအကျံဖက်မှုဖြစ်ပွားနေရှိတယ်။6စက္ကန့်တိုင်းမှာအိမ်တိန်ကဖောက်ထွင်းခံရပြီး6မိနစ်တိုင်းအမျိုးသမီးတူဟာအာရမချင်းခံရတယ်။25မိနစ်တိုင်းမှာလူတယောက်အသက်ခံရတယ်။ဒီလိုတိုးပွားလာတဲ့ကြောက်စရာအကျံဖက်မှုဟာဒီတိုင်းနေကြတခုတည်းသောစိတ်သက်သာစရာကတော့တမချန်းစာရဲ့ကြိုတင်ပြောကြားချက်ဖြစ်ပြီးတန်တဲ့ရဖြစ်စရာမလိုတဲ့ခရစ်တော်ရဲ့ဒုတိယအကျင့်ပြ
Matiado Mudo di Nyabia de Pien, Miado Drui, Chichimia Dadi, Kong Balimi.
လုံးဝတကူအောင်ဆံပြီးစိတ်အလိုလိုက်တဲ့အတ္တရဲ့မျိုးစင်းတဲ့အတူတခင်ယေရှုရဲ့ကြိုတင်ဟောကြားမှုဖြစ်တဲ့ဒီအချင်းရဟာပြည့်စုံလျက်ရှိတယ်။မတရားမှုတွေဟာလူသမိုင်းတစ်လျှောက်ဘယ်တော့မှမကူးချင်လို့ပေါ်များခြင်းမရှိခဲ့တယ်လို့လူတို့ရဲ့ချစ်ခြင်းမေတ္တာကလည်းတကယ့်ကိုခေါင်းမအေးဆက်လာတယ်လို့ဘယ်သူမှမငြင်းနိုင်ပါဘူး။အမေရိကန်နိုင်ငံမှာလက်ထပ်ထိမ်းမြခြင်းရခိုင်နှုန်း 90%နည်းရတွေမှာလူတွေဟာမိမိတို့ရဲ့ပင်ကိုကျင်နာမှုတွေကင်းမဲ့နေလိမ့်မယ်လို့ပြောခဲ့တယ်။ဓမ္မဟောင်းကာလဖျားမရှိတဲ့တိုင်းနိုင်ငံချို့မှာလူတွေဟာပင်ကိုကျင်နာမှုကင်းမဲ့နေတယ်။ဒါကြောင့်တမန်ကျမ်းစာကဖော်ပြတဲ့ကလေးတွေကိုမီလီယံကျားတဲ့ကဖျက်ဆီးတဲ့အမှုဟာမိခင်တွေအတွက်တာမန်လိုရိုးလို့စင်တစ်ခုဖြစ်ခဲ့တယ်။ဒါဟာမိမိတို့ရဲ့ကလေးတွေကိုတဒေါင်းစင်မှာရွေရှားနိုင်တဲ့လက
လေးတွေကိုတကူကောင်းဆန်ဆန်ရှင်းပြတဲ့နေပေါ့အသိဉာဏ်ပွင့်လင်းပါတယ်ဆိုတော့ကျွန်တော်တို့ခင်မာလဲလုံနီးလုံခံတွေဟာရက်ဆက်ကြမ်းကြုတ်မှုယုံနေလာတယ်လို့မဆိုနိုင်ပါဘူးလူတွေဟာကိုဝင်ဆောင်တဲ့အချိန်ကစပြုတ်ပါတယ်လို့မျက်မှောက်ဒရေသားဆိုင်ရာပညာရက်ကအတိအလင်းထောက်ပြထားပေမဲ့နေ့စဉ်နေ့တိုင်းမမွေးဖွားရသေးတဲ့အကူကြီးမဲ့ကလင်းငယ်တန်းပေါင်းများစွာဟာမိခင်တွေရဲ့ဝမ်းနည်းမှာပဲရရဆက်ဆက်တက်ပြတ်ချင်းခံရရပါတယ်အပြစ်မရှိသောစင်ရဲသားတို့ကိုအသေးတက်၍တွန်းသောအသွေးသည်တင်းဤအဝတ်စွန်း၌ထင်ရှား၏အမေရိကန်နိုင်ငံမှာဒရေသားဖြတ်ချင်းလုပ်ငန်းဟာနှစ်စဉ်ဒေါ်လာတန်း900တန်းနဲ့လုပ်ငန်းတစ်ခုဖြစ်နေပါပြီ။ဗျာမြတ်လူသားပေါင်း 4,259 ယောက်ဟာနေ့စဉ်ဖြတ်စည်းခြင်းခံရပြီးဒါဟာတစ်နှစ်ကိုတစ်တန်းခွဲလုံးဖြစ်တယ်။ယခင်ဆိုဗီယက်ပြည်ထောင်စုမှာတာမန်အမျိုးသမီးတအူးရဲ့တက်တန်းတက်လျှောက်ဒရေသားဖြတ်ချတဲ့အချိန်ပေါင်း4ချိန်ရှိခဲ့ပြီးသူတို့ရဲ့ပထမဆုံးကိုယ်ဝန်90ရာခိုင်နှုန်းဟာဖြတ်ချခြင်းခံရတယ်။ကဘာတဝန်းနှစ်စဉ်မမွေးဖွားရသေးတဲ့ကလေးငယ်ပေါင်း54တန်းဟာသူတို့ရဲ့မိခင်တွေဝန်ပိုက်ထဲမှာပဲတက်ဖြတ်ခြင်းကိုခံရပါတယ်။အချို့မိခင်များအနေနဲ့ဒီလိုလုပ်ရတဲ့အနေအထားမှာစစ်မှန်ပြီးအတ္တမဆန်တဲ့အကြောင်းရင်းရှိနေပေမဲ့ချုပ်မိပြောရရင်တတိဖြတ်ခြင်းဟာဘုရားသခင်ကနောက်ဆုံးမျိုးဆက်ကိုစီရင်ရမှာအဓိကအပြစ်ကြီးတစ်ခုအနေနဲ့ပါဝင်နေပါတယ်။နောက်တစ်ခုကယောက်ျားချင်းကာမဆက်ဆံတဲ့အခြင်းအရာthat we may know them ထိုနီးတူလောဒလက်ထ၌လူများတို့သည်စားတောက်ရောင်းဝယ်လျက်စိုက်ပျိုးလျက်အိမ်ဆောက်လျက်နေတကယ်သူ၎င်းလောဒသည်သောတုံမျိုးမှထွက်သောနေ၌ကောင်းကင်မှကန့်နှင့်ရောသောမိမိုးရွာ၍လူအပေါင်းတို့ကိုတုတ်တင်ပယ်ရှင်းတကယ်သူ၎င်းလူသားပေါ်ထွန်းသောနေ၌ဖြစ်လိမ့်မည်သခင်ယေရှုဟာဒီညမှာသူပြန်မကြွချီလာမီဖြစ်နေမဲ့ကမ္ဘာအခြေအနေတက်ဆိုင်တဲ့အထောက်အထားတစ်ခုကိုပေးနေတယ်အဲ့ဒါယောက်ျားချင်းကာမဆက်ဆံတဲ့အမှုပါပဲဟုတ်ပါတယ်ဒီကနေ့မျက်မှောက်ခေလူတွေရဲ့အကျင့်သိက္ခာအစဉ်တန်းဟာလောတာရဲ့အချိန်အခါနဲ့အလားတူဖြစ်ပြီးတောတုံနဲ့ဂေါမောရာတို့ရဲ့အချိန်ကာလအတိုင်းပါပဲဒေါန်ကာလ၌အော်တပ်ပစိတ်တွင်တန်မှုနှင့်ခတ်ချင်းကိုခံပြီးလျင်မုသားစကားကိုပြောတတ်သောသူတို့၏ပြည့်ဝချင်းအပြင်လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လှည့်ပြားတတ်သောစိတ်ဝိညာဉ်တို့၌၎င်းနတ်ဘုရားတို့နှင့်ဆက်ဆိုင်သောဩဝါဒတို့၌၎င်းမီဝဲစီကတ်ကြလိမ့်မည်1963ခုနှစ်မှာတမာကျန်းစာနဲ့စူတောင်းခြင်းအမှုတွေကိုတရားဝင်ပိတ်ပင်လိုက်အပြီးမှာအမေရိကန်နိုင်ငံရဲ့ကျောင်းများကယုံကြည်ခြင်းကိုစွန့်ပယ်ခဲ့ပြီးဖြစ်တယ်။အခုကမှထောင်နဲ့ချီပြီးကျောင်းနေမှာစာတန်ရဲ့အယူဆဖြစ်တဲ့စုံတက်မှော်တက်ပညာတွေကိုအလေးထားပြီးအခိုင်အမာပို့ချလျက်ရှိတယ်။အမေရိကန်နိုင်ငံတွင်းမှာစုံကွေအတက်ကိုလေ့ကျင့်နေတဲ့လူပေါင်း2,000ကျော်ရှိပြီးပြည့်ဝစမ်းကြဲတဲ့မှော်တက်တွေဝိညာဉ်နဲ့ဆိုင်တဲ့အောက်နားပညာတွေနမိတ်စာဆိုအယူတွေနဲ့စုံကွေအတက်ကိုအပြော်တော်နဲ့လေ့လာလိုက်စားသူတန်ပေါင်းများစွာရှိနေတယ်။စင်းစရာများအရပြည့်ဝစမ်းကြဲတဲ့မှော်တက်တွေနဲ့ဆိုင်တဲ့စာအုပ်တွေရဲ့အယောင်ဟာလွန်ခဲ့တဲ့၄နှစ်အတွင်းနှစ်ဆတိုးလာတာကိုမြင်ရတယ်။စုံတက်မှော်တက်တွေဟာအသေးအပွဲတရားမဝင်တဲ့အယူဝါဒတွေမဟုတ်တော့ပါဘူး။ Rock တေဂီတာဗီဒီယိုများစွာမှာစုံကွေအတက်နဲ့ဆိုင်တဲ့ပူဇော်ပွဲအခမ်းအနားတွေသင်္ကေတတွေနဲ့အတူစာတန်းနဲ့ငရဲကိုပြောင်းကြကြကိုးကွယ်တဲ့အရာတွေပါလာပြီးဒီလိုဆိုးရုပ်တဲ့တွေးပြီးမှုကြီးထဲမှာလူငယ်တန်းပေါင်းများစွာဟာပိတ်မိနေကြတယ်။ကြောက်လန့်စရာကောင်းပြီးကိုယ်စိတ်နှလုံးကိုနှင်းမနှိမ့်ဆက်တဲ့ဒီအတန်တွေကလူငယ်တွေကိုယူသွစေပြီးမူရစေဝါဆွဲတဲ့
ပြောင်းလဲဖောက်ပြန်ဖြစ်စေခြင်းမိမိကိုယ်ကိုအဆုံးစီရင်ခြင်းအစရှိတာတွေဖြစ်လာမယ်ငရဲလန်းပေါ်ရအောင်တွေးဆောင်တယ်။တပြည့်ပြည့်နဲ့ကဘာကြီးဟာဖျားယောင်းဖြစ်စည်းတဲ့ဝိညာဉ်ရဲ့အကျဉ်းသားဖြစ်လာရတာဒီနေ့လိုဖျားကိုမခံလေးစားလှုပ်ခြင်းနဲ့ပြင်းမာပြောဆိုခြင်းတို့ကိုပင်လူမှုရေးအရလက်ခံလာတဲ့အထီးပါပဲ။ဖျားရိတ်ကျမ်းမှာ တမန်တော်ကြီးယောဟန်ကနောက်ဆုံးနေ့ရက်ဒီမှာလူတွေဟာစာတန်ကိုကိုးကွယ်ဖို့ဖျားရှင်ကိုကြောက်ခိုင်းလိုက်မယ်ဆိုတာကိုကြိုပြီးမြင်ခဲ့တယ်။ဒီလိုကြိုတင်ဟောကြားမှုဟာပြီးခဲ့တဲ့မျိုးဆက်တွေအတွက်မယုံနိုင်စရာဖြစ်ကောင်းဖြစ်နိုင်ပေမဲ့ကျွန်တော်တို့ရဲ့နေ့ရက်ကာလတွေမှာတော့ဒီလိုမဟုတ်တော့ပါဘူး။အမေရိကန်ဆယ်ကျော်သက်လူငယ်တွေရဲ့ကြားမှာအမှားကမိစ္ဆာအယူဝါဒကိုယဉ်ကျ
Mingling don't look in a sashi, no make lekanariha, sing ye jing, a sa uda, pili me, lu. To the way, Rodigo, pure a pima. The king Yeshua, no song gala, yoshi, la jingo, nyum yame, no make lekanat who, jotin pure target. Do you bound to are, that day pili me, jong, Nanganoni shino, ewing gili diago, logi nanga, ya ya, shidimyadu nai, ho yali me. To bima, song di, pili jam. The tongue will go there, goonet, crean nature, matanga. Piashi, no gabadogo, lutamong, lirong, joru, pure jagabi. Gavana, Nangamo, neang, was it, Nangama, Crean Piashi, Kojonga, Shini, Bidu, Sin Kangedi. Nissen Nedai, Piashi, no gabadon, a sign it, Sazemong, Tan Lirongu. The Majansa about Tantian and Sajone to Gabatawan, can we get be kiddy? Janza, Olongo Pissi, the Zaydi Rizago Pissi, Batayabong, Natong, Chosen and Lunet, Jansu Gabi, Dariha, Gabalu, Kozashi, Jaganu, Jana, me kiddy. ဝမ်းမြောက်ခွေရတရင်စကားကိုခရိယန်ရေယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ရေးဌာနနှစ်ထောင်ကျော်တုကထုတ်လွှင့်ပြီးဘာသာရေးဆိုင်ရာတင်ဆက်မှုတွေကိုဘာသာရေးနဲ့မဆိုင်တဲ့ရုပ်သံလွှင့်ဌာနပေါင်းများစွာပေါ်မှာလဲတွေ့မြင်နိုင်ပါတယ်။ယနေ့အချိန်လိုကမ္ဘာပေါ်မှာဘယ်တော့မှဝမ်းမြောက်ခွေရတရင်စကားကိုနိုင်ငံအားလုံးအားဟောကြားမှုမျိုးမရှိခဲ့ဘူးပါဘူး။ကမ္ဘာမြေပေါ်မှာရှိတဲ့တိုင်း
အခုခါမှာနောက်ဆုံးအချိန်ကာလထဲမှာအသက်ရှင်နေရတာဖြစ်ပါတယ်ရှင်မတ်တဲ့အခန်းကြီး16အစမှာခရစ်တော်ရဲ့ဘာသာရေးရန်သူများကသူ့ကိုကောင်းကင်ကနမိတ်လက္ခဏာတစ်ခုပြဖို့စိန်ခေါ်ခဲ့တယ်။ခရစ်တော်ကသင်တို့သည်ညဦးရန်၌ပြောဆိုတတ်သည်ကယခုမိုးတိမ်နေသည်ဖြစ်၍မိုးကြည်လင်လိမ့်မည်ဟုဆိုတတ်ကြ၏။နာနေရန်၌ကယခုမှိုင်းအောင်လျက်ရှိ၏။နှီးမောင်းသောအစင်းလည်းရှိ၏။ယနေ့မိုးသက်မှုန်တိုင်းလာလိမ့်မည်ဟုဆိုတတ်ကြ၏။ကြွယ်တော်သူတို့သင်တို့သည်မိုးကောင်းကင်၏မျက်နှာကိုပိုင်းခြား၍သိနိုင်ကြ၏။ကကလာ၏နမိတ်လက္ခဏာတို့ကိုပိုင်းခြား၍မသိနိုင်ကြလို့သူတို့ကိုပြောခဲ့တယ်။မျက်မှောက်ခေတ်ဆက်မှုဤပညာကြောင့်ကျွန်တော်တို့ရဲ့ယာဒီဥရုခံမမှုဟာကြည်ကြည်ပြန့်ပြန့်တိုးတက်ကောင်းမွန်လာခဲ့ပေမဲ့ယနေ့ကျွန်တော်တို့ရှင်သန်နေတဲ့အချိန်ကာလရဲ့ဆိုးဝါးတဲ့နမိတ်လက္ခဏာတွေကိုပို့ပြီးမြင်လာခဲ့ပါသလား။ထိုဤသူထိုအကြောင်းအရာအလုံးစုံတို့ကိုမြင်ရလျင်လူသားသည်တကားဝတိုင်အောင်အနည်းသို့ရောက်တော်မူသည်ကိုသိမှတ်ကြလော့။ငါအမှန်ဆိုသည်ကားဒီခုဖြစ်သောလူများဤမျိုးဆက်မကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်ကျွန်တော်တို့မျိုးဆက်နောက်ဆုံးကာလရဲ့နမိတ်လက္ခဏာများတီးပွင့်လာနေတဲ့မျိုးဆက်ဟာလုံးစုံသောအရာတို့ကိုမပြည့်စုံမချင်းကုံဆုံးမှာမဟုတ်ပါဘူးဒီလိုဆိုရင်ပြည့်စုံမှုဘာတွေဖြစ်လာအောင်မလဲနောက်ဆုံးကာလရဲ့နောက်ဆုံးနမိတ်လက္ခဏာတစ်ခုကတော့တကမာလုံးကိုအုပ်ချုပ်မဲ့အစိုးရအဖွဲ့ကိုဦးဆောင်တဲ့အာနာရှင်မဟာလူသားခရစ်တော်ကိုစန့်ကျင်သူပေါ်ထွန်းလာခြင်းပါပဲခရစ်တော်ကိုစန့်ကျင်သူတမန်ကျမ်းစာကသူတို့ကိုဖြစ်စည်းခြင်းဒါနဲ့ဒါရဲ့အဖြစ်ပေါ်ပြထားတယ်။ရာဇဝင်သမိုင်းတည်းကခရစ်တော်ဆန့်ကျင်သူရဲ့ပုံစံဖြစ်စံပြုထားတဲ့ဟစ်တလာလိုပါပဲ။သူဟာကြည်ညိုလေးစားအားထားစရာကောင်းသူ၊စကားပြောကြွမ်းကျင်သူ၊ကြီးစွာသောစကားကိုပြောတတ်သောနှုတ်နှင့်ပြည့်စုံသောသူဖြစ်လိမ့်မယ်။
ตู้เยเปียงเหมี่ยวเดคุณน่ะนี่ซีมันไกเนกบ้าจี้เยซีวายกะနိုင်ငံကြီးเนี่ยစီရေးအရှုပ်ထွေးတွေကိုခေတ္တပြေလည်အောင်ဖြည့်ရှင်းပြီးတဲ့နောက်ပိုင်းမှာခရစ်တော်ကိုစန့်ကျင်သူဟာကဘာကြီးရဲ့ကြည်နူးနှစ်သက်စရာပီတိလိုင်းကဲ့များပေါ်စီရင်အာဏာရဲ့အထုတ်တွေကိုရောက်လို့လာလိမ့်မယ်လက်ရှိဆိုဗီယက်ပြည်တော်စုရဲ့အရှုပ်ထွေးကြားထဲကနေပြီးခရစ်တော်ကိုစန့်ကျင်သူဟာပေါ်ပေါက်လာနိုင်တယ်
ောက်ပမာရှိတဲ့ရက်ဒေသကိုရည်ညွှန်းတယ်လို့အများကယူဆကြတယ်။သူ့ရဲ့အခြေခံအင်အားကဥရောပရဲ့ရှေ့ဆောင်နိုင်ငံများကိုအခြေပြုပြီးတမန်ကျမ်းစာကသူတို့ရဲ့တကူအာဏာနဲ့အင်အားကိုတာရဲအားပေးလိမ့်မယ်လို့ပြောထားတယ်။တမန်ကျမ်းစာကသူ့ရဲ့ပင်ကိုယ်စရိတ်လက္ခဏာတွေကိုတင်းလွန်စွာပေးထားတယ်။ခရစ်တော်ကိုစန့်ကျင်သူဟာမိမ့်မ၌တက်မဲ့သောအလိုကိုပမာဏမပြူးလို့ရေးသားခဲ့တယ်။ဒါကိုကြည့်ပြီးသူဟာလိန်တူဆက်ဆံသူဒါမှမဟုတ်ကာမဂုဏ်ကိုရှောင်ကျဉ်သူလို့အဓိပ္ပာယ်ရတယ်။ဒါပြင်သူဟာခက်ထန်တဲ့မျက်နှာဒါမှမဟုတ်မျက်နှာတင်းမာပြီးမိမိအဖော်တို့ထက်လည်းပုံမကြန့်ကန်တောင့်တင်းနေမယ်။ဂုံမောက်ပြီးထောင်လွှားနေမယ်လို့ပရောဖက်ဒန်ယေလကဆိုခဲ့တယ်။ခရစ်တော်ကိုစန့်ကျင်သူစီမံလှုပ်ဆောင်တဲ့ခုနှစ်နှစ်ကြာငြိမ်းချမ်းရေးသဘောတူညီချက်အကြောင်းကိုတမန်ကျမ်းစာထဲမှာအကျဉ်းတော်တော်များများပြောဆိုခဲ့ပြီးဒီစာချုပ်ဟာအခုကမှလျှို့ဝှက်စာလက်မှတ်ရေးထိုးပြီးသားလည်းဖြစ်နေနိုင်တယ်။စက်တင်ဘာလ23ရက်1993ခုနှစ်အင်ဂျီရောမှာအစ္စရေးနဲ့ပါလက်စတိုင်းလွတ်မြောက်ရေးအခွဲလို့လက်မှတ်ရေးထိုးခဲ့ကြတဲ့တမိုင်းဝင်ငင်းငင်းရေးသဘောတူညီချက်ကအရှေ့လေပိုင်းကအဖြစ်ပြတဲ့ဟာတိတိဒါသာကြီးဒီအနိဒါစီကိုဥတီနေတယ်ဆိုတာကိုအထင်ရှားပြသတဲ့တာတကာပဲဖြစ်တယ်။သဘောတူစာချုပ်ရဲ့အပိသက်စီးမြင့်အောက်မှာယေရုရှလင်မြို့ကိုယူဒခရစ်ယာန်နဲ့အစ္စလမ်ဘာသာဝင်တို့အခွင့်အရေးအညီအမျှရကြမယ်နိုင်ငံတကာမြို့တော်တစ်ခုဖြစ်ကြီးညာဖို့များတယ်။တမန်ကျမ်းစာကလည်းဂျူးတွေဟာမောရိယတောင်ပေါ်မှာမိမိတို့ရဲ့ဗိမာန်တော်ကိုပြန်လည်တည်ဆောက်ခွင့်ရရှိကြမယ်လို့ဆိုထားပါတယ်။သူတို့ဟာဒီနေရာမှာလိမ့်ဆန်တွေကိုရစ်ပူစောတဲ့ရှေးအစင်တာကိုပြန်လည်ပြုလုပ်နိုင်ကြမယ်။ကြိုတင်ဟောကြားမှုအရခရစ်တော်ကိုစန့်ကျင်သူဟာနိုင်ငံရေးလှည့်ကွက်များမှသာကျွမ်းကျင်သူမဟုတ်ဘဲစစ်ရေးဆရာမှလည်းထူးချွန်သူဖြစ်တယ်။သူအချို့တဲ့ခုနှစ်နှစ်တာကာလမှာသူတိုက်ခဲ့တဲ့အဓိကစစ်ပွဲကြီးအတော်များများကိုဒန်ယေလကဖော်ပြခဲ့ရမှာအလွယ်တကူသိနိုင်တဲ့စစ်ပွဲကတော့သူ့ရဲ့အုပ်ချုပ်မှုကာလရဲ့ဒုတိယတွဲမှာသူ့ကိုစန့်ကျင်ကြမယ်အမေရိကန်နဲ့အစ္စရေးနိုင်ငံတို့နဲ့ပါပဲပထမတော့ကမ္ဘာပြဿနာအတော်များများကိုကင်တွယ်ဖြေရှင်းနိုင်တယ်လို့ရှိတာမို့ဒီကမ္ဘာလုံးနေပါခရစ်တော်ကိုစန့်ကျင်သူကိုအံ့ဖွယ်ရတပါလို့ထင်မိကြမယ်ဒါပေမဲ့သူ့ရဲ့ခုနှစ်နှစ်တာအုပ်ချုပ်မှုကာလရဲ့ပထမ၃နှစ်ခွဲအပြီးမှာတော့သူဟာသဘောတူစာချုပ်ကိုဖောက်ပြက်ပြီးမြောက်အရက်ကနေပြီးအစ္စရေးနိုင်ငံကိုကျူးကျော်လိုက်ဒီအချိန်မှာသူကယေရုရှလင်မြို့ကိုသူ့ရဲ့ကမ္ဘာမြို့တော်ဖြစ်တတ်မှတ်ပြီးသူနဲ့သူ့ရုပ်ထုကိုကိုးကွယ်တာကလွယ်ပြီးဘာသာအလုံးကိုပိတ်ပင်လိုက်မယ်။တမန်ကျမ်းစာကခရစ်တော်ကိုစန့်ကျင်သူဟာဂျူးတို့ရဲ့ဗိမာန်တော်ထဲမှာထိုင်ပြီးမိမိကိုယ်ကိုဖျားအရာခံယူကာကိုးကွယ်မှုကိုတောင်းခံလိုက်မယ်လို့ပြောထားတယ်။ဒီအချိန်မှာပဲခရစ်တော်စန့်ကျင်သူဟာသူ့ရဲ့ဆက်ဆုပ်ပွဲကောင်းတဲ့တကမ္ဘာလုံးဆိုင်ရာအကျွေးစနစ်ကပြား666စနစ်ကိုအတင်းကျပ်အသုံးပြုစီမှာဖြစ်တယ်။ဝင်ရတတ်တော်သူ၊စင်ရဲတော်သူ၊ကျွန်းခံရတော်သူ၊လွတ်တော်သူ၊အကြီးငယ်ရှိသမျှတို့သည်လက်ရလက်နိုင်ဖြစ်စေ၊နှစ်ဖူး၌ဖြစ်စေ၊တစိမ့်လက်မှတ်ကိုခံစေခြင်းက၎င်းထိုတစိမ့်လက်မှတ်တည်းဟူသောတားရိပ်နာမဖြစ်စေ၊နာမ၏အရေးအတွက်ဖြစ်စေ၊တခုခုကိုမခံတော်သူတယောက်မျှမယောင်းမဝယ်စေခြင်းက၎င်းစီရင်၏ဤအရာ၌ပညာရှိ၏ဉာဏ်ရှိတော်သူသည်တားရိပ်အရေးအတွက်ကိုရေးအတွက်စေ၊လူ၏အရေးအတွက်ဖြစ်၏666လည်းဖြစ်၏666တားရဲရဲ့အမှတ်သားနောက်ဆုံးနေ့ရက်တွေမှာစာတန်ရဲ့အမှတ်စိတ်ကိုမခံယူတဲ့လူအလုံးရောင်းဝယ်ဖောက်ကားလို့မရနိုင်ဘူးဆိုတော့ကြိုတင်ဟောကြားမှုကိုအလုံးလိုလိုကြားခဲ့ရပြီဖြစ်တယ်။ဒီကနေ့ကျွန်တော်တို့ဟာငွေကိုလက်ဝယ်ထားရှိဖို့မလိုတဲ့လူအဖွဲ့အစည်းဖြစ်ဤပညာကိုလက်ဝယ်ပိုင်ဆိုင်ထားတဲ့ပရမဆုံးသောမျိုးဆက်ဖြစ်တယ်။ဥမာကုန်တယ်ကြီးတွေကပစ္စည်းတိုင်းကိုဘာကုတ်လို့ခေါ်တဲ့တီးတန့်ကိုပိုင်နံပါတ်များနဲ့အမှတ်သားပြုထားတယ်။ကုန်ပစ္စည်းမျိုးစားတွေကိုလှည့်ဝဲတင်ကြတာနဲ့တပြင်းကြီးအမှတ်သားပြုထားတဲ့ဒီဘတ်ကုတ်ရဲ့အစအလဲနဲ့အဆုံးမှာအချားမြင့်နေတဲ့ပိုရှိပ်ပြီးနံပါတ်တက်မထားတဲ့မြင်းသုံးချောင်းရှိတယ်ဆိုတာအားလုံးအသိပါပဲအချားမြင့်အားလုံးဟာတစ်ခုနဲ့တစ်ခုနံပါတ်မတူကြဘူးဒီမြင်းသုံးချောင်းကိုတည်တည်ချာချာလေ့လာတယ်ဆိုရင်ဒီမြင်းတစ်ခုစီဟာနံပါတ်6နဲ့ဆက်သွယ်အမှတ်သားပြုထားတာကိုတွေ့ရမယ်ဒါကြောင့်ဘတ်ကုတ်လုထားတဲ့ပစ္စည်းတိုင်းဟာတကယ်တော့666နဲ့အမှတ်သားပြုထားတာဖြစ်တယ်63လုံးဘာကုတ်လျှို့ဝဲတင်ကိတမြင်းနဲ့အမှတ်သားပြုထုတ်ပေါ်တဲ့စနစ်ဟာဗျာဒိတ်အခန်းကြီး73မှာပြောထားတဲ့အတိုင်းငွေကြီးမလိုတဲ့အယောင်ဝယ်စနစ်စီကျွန်တော်တို့ကိုအမြန်ဆုံးခေါ်ဆောင်သွားနေတဲ့လမ်းကြောင်းတွေနဲ့ဤပညာတွေရဲ့အခြေခံပဲဖြစ်ပါတယ်
ဒေါ်လာစည်းဒီကုန်တွေကြီးမှာဈေးဝယ်နိုင်တဲ့နည်းလမ်းအတော်များများရှိပါတယ်။ငွေပေးနိုင်တဲ့ချက်လက်မှတ်ရေးပေးနိုင်တဲ့အကျွေးဝယ်တဲ့ကပ်ပြား၃နိုင်တယ်။နောက်တစ်မျိုးကဒီကနေ့အတော်များလာတဲ့ဒက်ဘစ်ကဒီကပ်ပြားကိုငွေလက်ခံသူကစကင်နာလို့ခေါ်တဲ့အလက်ထရောနစ်နဲ့ကျွန်တော်ရဲ့ဘဏ်ကိုဆက်သွယ်ထားတဲ့ကရိယာပေါ်တင်လိုက်တာနဲ့ကြားတဲ့နယ်ငွေဟာကျွန်တော်ရဲ့ဘဏ်င
ံးပြုနေပြီးဒီစနစ်ကစတိုးဆိုင်တွေဘန်တွေဈေးဝယ်သူတွေအလွန်ကြိုက်ကြတယ်ဒါတွေအပြင် IC card ဒါမှမဟုတ် smart card လို့ခေါ်တဲ့ကွန်ပျူတာပြင်ပြားလေးနှုတ်ထားတဲ့ကတ်မျိုးလည်းရှိသေးတယ်မိမိတို့ရဲ့ဘန်ငွေကိုသုံးစွဲခွင့်ရယုံမကမိမိရဲ့ passport ဈေးဘက်မှတ်တမ်းကားမောင်း license ဓာတ်ပုံလူမှုဖူလုံရေးခန်းစားခွင့်နဲ့အခြားကိုယ်ရေးကိုယ်တာအချက်အလက်တွေကိုထားတူပေးတဲ့ electronic ဆိုင်ရာထူးခြားအံ့ဩစရာတွေကိုသိပြီးဖြစ်ကြမယ်ဒါတွေကိုကမ္ဘာဒေသအမျိုးမျိုးမှာစမ်းသပ်နေကြပြီးဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာငွေကြီးကိုဖယ်ရှားဖို့အမြန်ဆုံးလှုပ်ဆောင်နေတဲ့လမ်းပေါ်ရောက်နေတာတွေ့ရမယ်ဒါကိုဘာကြောင့်မဖြစ်မနေလောက်ရတယ်လဲဆိုတဲ့အကြောင်းရင်းကလည်းရှိနေတယ်ခီးဆောင်အိတ်တွေအပြည့်နဲ့ငွေစေဝါအယောင်းဝယ်လုပ်တဲ့လူများအတွက်ငွေဟာအဓိကဖြစ်တယ်ငွေမရှိရင်တရားဝင်ငွေစေဝါရောင်းဝယ်မှုတွေရက်ဆိုင်သွားမှာဖြစ်တယ်။တကယ်လဲငွေကိုဖယ်ထုတ်လိုက်ရင်ခိုးမှုအကျန်းဖက်မှုအစုံယာစုမှုမျိုးမျိုးနဲ့ဆိုင်တဲ့လှုပ်ဆောင်မှုတွေကိုဖယ်ရှင်းပြီးသားဖြစ်သွားလိမ့်မယ်။ကဘာကြီးရဲ့စိုးဝါးလာတဲ့လူမှုရေးနဲ့စီးပွားရေးဆိုင်ရာမကောင်းမှုတွေအားလုံးနှီးပါလောက်ပျောက်ကွယ်သွားလိမ့်မယ်။ဒါကြောင့်လဲအစိုးရအဖွဲ့အစည်းတွေဟာငွေကြီးမလိုတဲ့လူအဖွဲ့အစည်းဖြစ်လာဖို့အတားအဆီးမရှိအပြင်းထန်ကြိုးစားနေကြတာအံ့ဩစရာမရှိပါဘူး။ဘလို့ပဲဖြစ်ဖြစ်ချက်လက်မှတ်credit card စာရည်ကိုလုံးလုံးလျလျမပယ်ဖြတ်မီအတင်းဆောင်မရှိဘဲငွေအလွှဲပြောင်းပြုတဲ့နေရာမှာအဲ့ဒီကတ်ပြားကိုကိုစားပြုသူဟာကတ်ပြားရဲ့ပိုင်ရှင်အစ်စ်ဆိုတာကိုဖော်ထုတ်နိုင်တဲ့စနစ်ပေါ်လာအောင်လုပ်ရမှာဖြစ်တယ်လက်ဝေးပုံစံကိုဖတ်ပြီးဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကိုအတင်းဆောင်မရှိဘဲဖော်ထုတ်တဲ့နည်းစနစ်များရှိနေပါပြီဒါပေမဲ့ဒီဆက်တွေကအကုန်ကြများလုံးနေငွေချင်းမလို့တဲ့လူအတိုင်းဝိုင်းအတွက်လုပ်ငန်းလေပတ်နိုင်ဖို့အယောင်းဝယ်လုပ်တဲ့ဆိုင်တိုင်းမှာဒီလိုဆက်မျိုးရှိနေရမယ်ကပ်ပိုင်ရှင်ဟာဘယ်သူပါဆိုတာကိုဖော်ထုတ်ပေးမယ်ပစ္စည်းကိရိယာတစ်ခုစီတိုင်းဟာဒေါ်လာထောင်ပေါင်းများစွာကုန်ကြမှာဖြစ်ပေမဲ့သိငယ်လို့နဲ့ micro chips တွေကို smart card ထဲမြှုပ်ထားခြင်းဟာဒေါ်လာအနည်းငယ်သာကုန်ကြတယ်ဒီလိုဆိုရင်ဒီ chips လေးတွေကိုကတ်ထဲကထုတ်ပြီးလူအရေပြားအောင်ထားရင်ကိုဒီ chip လေးကိုတွင်းပြီးတဲ့နေ့ဒီပိုင်းနဲ့တမိုးသက်သာတဲ့စကန်နာနဲ့စတိုးဆိုင်တွေမှာပစ္စည်းကိုစစ်တယ်လို့အလွယ်တကူစစ်ဆေးနိုင်ပြီဖြစ်တယ်။ဒီအချိန်မှာဆိုရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာ smart ကပ်ပြားဖြစ်လာပြီးကပ်ပြားပိုင်ရှင်ကလည်းမိမိကိုယ်တိုင်ဖြစ်တယ်ဆိုတာကိုငွေကုန်ခံပြီးမှတ်ထားစရာမလိုတော့ပဲပြဿနာကိုရှင်းပြသားဖြစ်သွားတယ်။အမေရိကန်နိုင်ငံရဲ့လူထုကျန်းမာရေးနဲ့ဝန်ထမ်းလုပ်ငန်းဌာနကဒါကိုစံနှုန်းပြည့်ထည့်သွင်းပေးတဲ့Microdot Identification စီမံကိန်းတွေကို Washington နဲ့အခြားစမ်းသပ်မြို့တွေမှာလှုပ်ဆောင်နေပြီဖြစ်ကြောင်းပြောခဲ့တယ်။ပင်ရထိပ်ဖြားအရွက်ထက်ပိုမကြီးတဲ့ဒီကွန်ပျူတာ chip တွေဟာတန်ဖိုးအနေနဲ့25ဆင့်ထက်နည်းပြီးလူရည်ပြားအောင်လေးပုံတစ်ပုံလက်မမှာမြှုပ်ထားနိုင်တယ်။လက်ထက်ကစစ်ဆေးတဲ့ကိရိယာနဲ့ဒါကိုစစ်ပြီးပိုင်ရှင်ဟာဘယ်သူပါဆိုတာကိုအတိအကျပေါ်ထုတ်နိုင်တယ်။ကျွန်တော်တို့မြင်တဲ့အတိုင်းပဲသားရဲ့အမှတ်စိတ်ဆိုင်ရာစနစ်တွင်ကျေလာဖို့ဤပညာနဲ့လူတွေရဲ့လက်ခံမှုတွေဟာတစ်ခုပြီးတစ်ခုနေရာတကျမြန်မြန်ဆန်ဆန်ဖြစ်လာခဲ့တယ်။ကမ္ဘာတဲ့အစီအစဉ်နဲ့ကမ္ဘာလူအတိုင်းဝိုင်းစတဲ့အချက်ပြေးကြွေးကြော်တာနေတဲ့အတူကမ္ဘာကြီးဟာနိုင်ငံတကာငွေကြေးနဲ့နိုင်ငံရေးစနစ်တရက်စီဥတည်နေတယ်။ဗျာဒိတ်ကျန်းအခန်းကြီး73မှာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကပြောခဲ့တဲ့အတိုင်းပါပဲ။ငွေကြေးမသုံးတဲ့လူအဖွဲ့စည်းကိုချုပ်ကင်ထားတဲ့ကွန်ပျူတာအခြေပြုစနစ်ဟာကမ္ဘာပေါ်ရှိကလေးလူကြီးတိုင်းရဲ့ရောင်းဝယ်ဖောက်ကားမှုတွာလာလှုပ်ရှားမှုမှန်သမျှကိုအသေးစိတ်ခြေရာခံနေလိမ့်မယ်အကျဉ်သူသည်တားရဲနှင့်သူ၏ရုပ်ထုကိုကိုးကွယ်၍သူ၏ဒစိမ့်လက်မှတ်ကိုနှစ်ဖူး၌ခံသည်ဖြစ်စေလက်၌ခံသည်ဖြစ်စေထိုသူသည်ဘုရားသခင်ဒေါသဖလား၌လောင်သောအမျက်တော်စပြည့်စည်ရေကိုတောက်ရလိမ့်မည်တို့ညင်စေခြင်းမိကိုသည်ကဘာအဆက်ဆက်တက်လျက်ရှိ၏။ကုန်ပစ္စည်းတွေဝယ်ခွင့်ရဖို့အမှတ်အသားတစ်ခုကိုလက်ခံမိတဲ့အတွက်ခံရတဲ့အပြစ်ဒဏ်ဟာအတော်လေးပြင်းထန်တယ်လို့ထင်ရတယ်။ဘာဖြစ်ဖြစ်တမန်ကျမ်းစာရဲ့ပြောကြားချက်အရသားရဲ့အမှတ်တရကိုလက်ခံခြင်းဟာ
ซีวายสัญญาส่งเพื่อเตะเตะโมเบซาลันไปเนี่ยคริโตก็สั่งเจนดูอาโก้กวยบุตรและขันไลเช่นเนี่ยพยายามกูสั่งเจนเนี่ยเอาช่วยเนี่ยมาหาไม่ปิวเจนเนี่ยป่าวเนี่ยเด้ตายยี่ยูทูดีสกัดเจ้าหน้ามีเจ้าเนี่ยมีกูมาโก้กวยตัวดูสิ่งที่มีอารมณ์กูแต่เชิงอาปิวหน้ามีเจ้ายูทูดีแต่กูตัวเบียดอ่ะคุณกูเลยยาอี เดี๋ยวไม่ห้องเจ้าเลยที่ตายยูดูกูพิสูจน์ได้ตัวยงชาวบุเอียรู้พอบีอะไรยะถ้าหนีไปเนี่ยเราไม่มาก้าวมองลาบีก็ว่าได้สิ่งนี้เสียตัวเองก็ยังเนี่ยใช่ทาร์เรก็มีทาร์เรคู่พิบูมีอะไรแต่มาเจ้าตายแล้วก็หาสกัดพี่นายบีตัวกูเว็บวิญญาณดูดีกูจะนี่เนี่ยแต่เพียงนายลิมิลูสูทาร์เรแต่แค่เยี่ยชัวแต่เช้าเย็นมาดียูดูยันนี่เราก็มีอะไร ก็ว่าอุ้มมาสายอยู่ยังคู่ใดมาพิสูจน์ว่าน่าวไหนเลยมาพิจารณาจีจวาดูดูขาดีทุกกาลนั้นพี่เลยนี่ดูเพียวจ้าเกว่าเลยตายยังไม่รู้สิกูขันยูบุยินเสียงเนี่ยดูอารมณ์กูตั้งแต่บุจูจ้าเลยเครดิโอกูสั่งเจนเอ้าจูกูดูขาไปบุพยัดเกี่ยงหาเจ้าเสียก่อนเนี่ยก็ย้อนกลับเลยเนี่ย ไอ้แม่สุริกาตัววาสุรินี่ตัวเดียวตัววาเรกูลบไปไล่แม่สุรากูพี่อะไรเจ้าเนี่ยมาตัวมียามาพบพี่ทารากูตัวยาเลยเป็นยังไงกันล่ะฮะตัวนี่คือธรรมะมูลเลี้ยงนั่นล่ะธรรมะมูลเย็บบ้องเท่าเนี่ยเช่าเสือลูกเย็นล่ะเนี่ยตีจ้าตั้มมาเจ้าสักพบพี่ทารีได้จังคริโตกูสั่งจิตูฮะตัววาดูสาจูกูพบกันยูชิลเลมิโอมาตัวยูดูกูเตะปีสุรานี่ที่เป็นเนี่ยคริโตยูดูดีอาจินเปลี่ยนเลยจ้าละจินด้วยน่าสู้เนี่ยมียาเย็ดด้วยเช่นฮะ สาเต็มพี่เด้ทุกกาลัยดูการเสียงเจ้าโยคเน่เนี่ยดีไม่เลยนี่ลาดียังกูมาเป้เจริญดีกางเกงมาจ้าจ้าเลยนี่กางเกงดูโกรดีตรงลูกจ้าเลยนี่ทุกข้าดูได้ในไม่เล็กนาดีกางเกงไหนเทียนชาเลยนี่ยี่จีบออกมาดูบ้านดูดีโมจุ้ยมีดันจ้าอยู่ดูได้ดีจีจวาดอบุญกูอนุวโกสังเลยโมเต็งกูสิ้วจ้าลาดอบุญดีกูยินจ้าอย่าเลยนี่ ดูดาดีมีแต่มาโนโกเซลล์อยู่แต่บอกแกโกเปลี่ยนสวามุสีดอมุดอพี่ตัวดีอยู่เชื่อมือดอตัวโกอาจจะลืมยันนะกางเกงเอาเทวินจินุมาคอยสูยงจัลเลตันแต่ว่าเบื่อหนี้กันเลยมองไม่สมใจเนี่ยคริโตโกสั่งยันตัวเย่สมมุมเอากะเจ้ายงเทลันจินุฮะตามมีมีโกข้อสมุทรทอนลินเต้าป่าตัวจ้าชีลาเลยคริโตจ้าลาจินเย่อายุมาเจ้าเดียเจ้าหญิงตัวเลยเลนุย แต่ผมบอกดันวีโม่เชิงดันวีเมื่อเงินเนี่ยจีมาลาเรอโอกาบยันนี่ยอดต้นลามูรุฮะจ้าลาเจนเนตเซย์เนี่ยชีวีนี่ไม่เล็กนามยาพี่พ่อบอกลาเรมีเคสเซ่เตลงเงี้ยจ่าเรพยาเชนตัดมีมีฮะตัวเอ๋ตีนยังกุลีกูพ่อถ้วยกาชูซันเนี่ยขณะกูอัตเน่ตะเคียนเยชูกูเลี้ยงมาตัวยาไปส่งจามาเจเดอัตเช่นนี่เรยงจีดูรีฮะพยาเชนกูมีมีรู้เสียยากันเนบีโม่ติงเนี่ยตัวยาไปส่งจามี ที่เช่นยาฮะพยาเชงอาตุยตามมีดีกูสู้อยู่เด็กคริโตกูสั่งเจนตุยในเส้นเงี้ยมันดูเรื่องละมันมีเด็กยากูสั่งอยู่ด้วยบีกางเกงนั่งงาตัวตั้งเงี้ยเมื่อเราสั่งว่ามาตัวเนี่ยดูองค์เวกันซาเต้าพูยันด้วยไอ้เรื่องนี้น่ากันแล้วเต็มเลยแต่มาเจนเลยจะเล่นมาเว้ยอะไรเช่นมาเจ้าเสียกางเนี่ยพยาเชงเนี่ยโดดตามยาฮะ กบามีบอมาเจนี่เด็กคริโตโกสั่งเจนตุยเอ็งฮันซูมีอาบอต้องลองใจเอาหนีเลยไหมลูรีฮาเตมิงโอชาบิเมะมาตุยไหนละองเจ้าเสียกางเลยไม่รู้ตั้มมาเจนอะไรสูดอะไรแต่เขียนเยชูดูดีอาจิมเปียนเลยจ้าลาบิมาจ้าเกมาเวคริโตโกสั่งเจนตุยเนี่ยตุยไปเนี่ยกบ้าไหนงานจิโก้เจ้าเสียกางอะไรอเมริกาลงเสบุมาพิเศษบุแต่เขียนคริโตอุสานเนี่ยกางเกงโบจินะกางเกงอ่ะเส้นตลาดเลยไหม คริโตโกสั่งจินตุเนี่ยตัวยาจัดเด็กกูจีเจพิเศษไหมยากาโรเอสเวนัยงานเรื่องอะไฮฟ้าลูกคอเรียดีด้านนี้แม็กกี้ดูลูกคอเรียเนียมาพี่เด็กกบ้าจีกูตัวยาเก่งอินโบจีมันเนี่ยเต็มไปพี่มาลูเรียพี่อาทิตย์เหงาสกาโกมันยิ่งเบเกเบดูโกงมาสั่งเงี้ยโอ้โชคเฮจามันนี่แหละได้เป็นยังไงกันรู้ยังเป็นยังแต่เข็งคริโตฮะโอ้โชคตัวมาพี่เด็ก กบ้าบอมาดูด่าเรียเยสเดอโอชงอสงตาเลยไหมได้จังอเมียกาเต็มเมลเนียมลูกคอเร
ကဘာပေါ်မှာအနှစ်တစ်ထောင်တာယာဝါပြောပြီးအေဂျင့်နဲ့ကာလာကြီးအစပြုလိုက်မိပြောရမယ်ဆိုရင်တော့ကျွန်တော်တို့ဟာအမတန်မှစိတ်လွှရှားစရာကောင်းတဲ့အချိန်ကာလာတွေမှာအသက်ရှင်လျက်ရှိပြီးမကြခင်မှာပဲကြီးမားတဲ့ကမ္ဘာအပြောင်းအလဲတွေဖြစ်လာလိမ့်မယ်ကမ္ဘာကြီးရဲ့စိတ်လွှရှားစရာပြတ်ဆက်ရဲ့နောက်ဆုံးအခန်းအရောက်မှာကမ္ဘာစက်ခုံရဲ့ကလကားတွေကိုဆွဲဖွင့်လိုက်ပြီးမှတိရုပ်ဆောင်မှုတွေကတော့စနေပါပြီဘယ်လိုမှရက်ဆိုင်လို့မရနိုင်တော့ပါဘူးကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကျွန်တော်တို့တယောက်စီရဲ့အသက်တာဟာဒီအဖြစ်ပြက်ကြီးတွေကိုကြုံရစုံရမှာဖြစ်တယ်အမေဂီတုံစီတို့ရေတွက်ချင်းဟာအစပြုခဲ့ပါပြီကျွန်တော်တို့စစ်ဆေးခဲ့ပြီးဖြစ်တဲ့ဒီတမာကျန်းစာကြိုတင်ပြောကြားမှုတွေရဲ့အတိတ်ပဲဖွင့်ဆိုချက်ဟာ၆ပြည်ကင်းတည်လဲစဉ်မဟုတ်ပေမဲ့ကမ္ဘာမှာကက်သလစ်နဲ့ခရစ်ယာန်ဘာသာဝင်တန်ပေါင်းများစွာတို့လက်ခံထားကြတယ်မွတ်စလင်အတော်များများကလည်းအလားတူဖျားသခင်ထံကအကြာမြင့်ဆိုင်ရာအဖြစ်ပြက်တွေကိုကုရ်အန်ကျမ်းစာနဲ့အခြားအစ္စလမ်ဘာသာရေးဆိုင်ရာစာပေတွေကလည်းကြိုတင်ပြောခဲ့တယ်လို့ယုံကြည်ကြတယ်။တမန်ကျမ်းစာရဲ့နောက်ဆုံးကာလနဲ့ပတ်သက်ပြီးကြိုတင်ပြောကြမှုရဲ့အကြောင်းရင်းတစ်ခုကဒီလိုကြီးမားတဲ့အကြောင်းရင်းတွေကြောင့်အငိုက်မမိပဲအနာဂတ်မှာဘာတွေဖြစ်လာမလဲဆိုတာကိုကြိုတင်သိထားစေခြင်းလို့ပဲဖြစ်တယ်။ဒါမှလည်းဒါတွေဟာဖျားသခင်ရဲ့ကြိုတင်သတ်မှတ်ထားတဲ့အစီအစဉ်တွေရဲ့တစိတ်တဒေတာပဲဆိုပြီးစိတ်ချလက်ချနေနိုင်မယ်။သူ့သားသမီးတွေကိုစောက်ရှောက်ကာကွယ်ပြီးဘေးအန္တရာယ်ကျောက်တဲ့အချိန်ဒီမှာသူတို့ကိုဆောင်မကလမ်းပြပို့ဆောင်မယ်လို့ဂရိတော်ရှိထားတဲ့အတိုင်းသခင်ယေရှုကိုမိမိရဲ့ကယ်တင်ရှင်ဖြစ်လက်ခံခြင်းဟာအနာဂတ်အတွက်အကောင်းဆုံးပြင်ဆင်မှုပါပဲ။အနာဂတ်မှာကြောက်ရွံ့မဲ့ဒုက္ခဆင်းရဲခြင်းတွေကိုကျွန်တော်တို့ရည်ရင်စွာရင်ဆိုင်နိုင်မှုစွန့်အပ်တဲ့တတိကိုသခင်ယေရှုကပေးမယ်ပြင်ဒီကကဘာကုံဆုံးတဲ့အထိရှင်သန်နိုင်ဖို့ကိုလည်းကူညီလိုက်မယ်။ဒီနောက်လာမယ့်ကောင်းကင်နိုင်ငံမှာလည်းကျွန်တော်တို့အယူမှုဆွဲလန်းတဲ့စုတွေထက်တာတဲ့စုကိုလည်းပေးလိုက်အောင်မယ်။သင်ဟာသခင်ယေရှုကိုမတည်သေးဘူးဆိုရင်ယိုးစင်းတဲ့စုတောင်းချက်လေးကိုလိုက်ဆိုရင်သူအခမဲ့ပေးတဲ့ထာဝရအသက်ကိုရယူဖို့သင်ကိုဖိတ်ခေါ်လိုက်ပါတယ်။ယေရှုသခင်ကျွန်ုပ်ရဲ့စိတ်နှလုံးနဲ့ဝင်ရောက်ဂိမ်းအောင်တော်မူပါ။ပြုမိခဲ့တဲ့အမားများနဲ့အပြစ်များကိုခွင့်လွှတ်တော်မူပါ။ကိုယ်တော်ရဲ့အခမဲ့ထာဝရအသက်စုကိုပေးပါကိုတော်ကိုချစ်ဖို့ရာမဆပါကိုတော်ရဲ့ချစ်ခြင်းနဲ့အမှန်တရားကိုတပားသူများနဲ့မျှဝေဖို့မဆပါအာမင်တခုလီသောအသက်တာဟာမကြခင်ကာလအတွင်းအတိတ်ဖြစ်ပျောက်ွယ်သွားလိမ့်မယ်ဒါပေမဲ့ခရစ်တော်အတွက်ပြုခဲ့သောအမှုသာလျှင်တည်တတ်မယ်ခရစ်တော်ကကျွန်တော်တို့ကိုငါကိုဆေလွတ်တော်မူသောသူ၏အမှုကိုနေ့ချင်းရှိစဉ်တွင်မပြုရမည်။အဘယ်သူမှအမှုမပြုနိုင်သောအချိန်တည်းဟုသောညအချိန်လာသေး၏လို့ပြောခဲ့တယ်။ခေရင်ခက်ခဲတဲ့ဒီကာလတစ်လျှောက်ဖျားသခင်ရဲ့မြေတားကိုကဘာကြီးအားပြောကြဖို့နဲ့ဘလောက်ရင်သက်ရှုမိုးဝေရာကောင်းတဲ့ကဘာကြီးဖြစ်လာမလဲဆိုတာကိုပြသဖို့ကျွန်တော်တို့နဲ့အတူကူညီလှုပ်ဆောင်ကြပါစို့။